ပါဇီဘုံအခြေခံဥပဒေကိုဒုတိယကြိမ်ပြင်ဆင်တဲ့လုပ်ငန်းစဉ်တွေပြည်ထောင်စုလွှတ်တော်တွင်မှလှုပ်ဆောင်နေရမှာဒီကနေ့မှာတော့တတိယမြောက်ပုံမှန်တစ်ခုကိုပြင်ဆင်ရေးလုပ်ငန်းစဉ်တွေဆက်လက်လှုပ်ဆောင်နိုင်ဖို့အတွက်သဘောတူညီမှုရရှိခဲ့ပါတယ်ဒီသဘောတူညီခဲ့တဲ့ပုံမှန်ကတော့ပုံမှန်နှစ်လျှောက်နှစ်ကြာကြီးပုံမှန်ခွဲငွေတစ်ဖြစ်ပြီးတော့သက်ဆိုင်ရာတိုင်းဒေသကြီးဒု
ကျွန်တော်တို့ကကာကြီးပါပြတန်းကြမှာတတ်မှတ်ထားတဲ့ရေရှင်များတဲ့ပြည်စုံတဲ့တင်းလျော်တဲ့ပုဂ္ဂိုလ်များကိုရွေးချယ်ရမယ်ဆိုတဲ့ပြင်ဆင်ချက်ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ခွေးဖို့ခြေကဥပဒေ၄၃၆ခွေးမှာအချက်ချက်ဟာအောင်းသွားပြီဒါဟာ ပြောဦးလားဆိုတော့မပြောဦးလည်းမဟုတ်ပါဘူးသို့တော်ဒီချက်တစ်ချက်ဟာဟိုဘယ်လိုခြေကဥပဒေထဲမှာလဲပြဋ္ဌာန်းမိတာပဲတို့တော့ကိုယ်တည်းရဲကပဲဖြစ်ဖြစ်တို့တော့ကိုယ်တည်းမဟုတ်သူတွေကပဲဖြစ်ဖြစ်လက်တွေ့လဲဆောင်ရွက်နေတဲ့အချက်ပဲအဲ့တော့ဒီအချက်ထက်ပေါ်တော့အများကြီးကျွန်တော်တို့မျှော်လင့်ထားတာအများကြီးမျှော်မှန်းထားတာအဲ့တော့မျှော်မှန်းချက်ကိုမျှော်မှန်းတဲ့အတိုင်းတော့ရရှိခဲ့
ပါတယ်ပတ်စည်းပုံအခြေခံဥပဒေပုံမှန်၄သုံး၆ခါဝင်းတဲ့အကျုံးဝင်တဲ့ပုံမှန်ပုံမှန်ွယ်၁၉ခုကိုစုံပြရယူခဲ့ပြီးတော့ပုံမှန်တစ်ခုသာပြင်ဆင်ဖို့ထောက်ခံမယ်၅၉၁မြေရရှိတာပါဒီကနေ့သဘောတူညီချက်နဲ့ပတ်သက်ပြီးကုလလွယ်ကူတဲ့ပုံမှန်တွေကိုပြင်ဆင်ရင်တော့အောင်မြင်နိုင်မယ်လို့ပြည်ထောင်စုစက်ခန့်ရင်နဲ့ဖွံ့ဖြိုးရေးပါတီပြောပွဲမဲဆန္ဒနဲ့ကပြည်သူ့လွတ်တော
คุณอารมณ์เนี่ยပြောကြပါလို့ကျွဆွေးနွေးတဲ့လူတွေอ่ะเนาะလွယ်တဲ့ဟာလေးတွေကိုအရင်စပြင်ကြအောင်အခုနအစိပိုင်းလိတာလွယ်တယ်လို့ပဲပြောရမှာပေါ့ကွယ်ဘာလို့မှလည်းမထိခိုက်ဘူးဟုတ်ပလားနော်ဘယ်အဖွဲ့အစည်းမှလည်းမရှိဘူးနောက်တိုင်းပြည်တဲ့လူမျိုးတွေလည်းအာဏာရမရှိဘူးအခုဟာတိုင်းပြည်တဲ့လူမျိုးတွေအာဏာရရှိနိုင်တဲ့နော်အချိန်ကာလနဲ့အချိန်ဒီပုံမူတည်ပြီးတော့တောင်းလဲရမယ့်ဟာတွေကိုဇွတ်ပြင်ကျင်နေဆိုတဲ့အနေအထားကြီးသွားဖြစ်နေတဲ့အတွက်နော်ဒီဟာတွေကလည်းဟိုမအောင်မြင်တာလို့အကြေရတော့လူပဲရခိုင်ကပြည်စင်ရေးလုပ်ငန်းကိုဆက်လက်လှုပ်ဆောင်မှုရရှိထားတဲ့သဘောတူညီချက်ကတော့မတန်မစွမ်းဆိုတဲ့စကားရွက်ကိုမတန်စွမ်းလို့ပြင်ဆင်ဖို့နဲ့အိုမင်းမစွမ်းဆိုတဲ့စကားရွက်ကိုတက်ကြီးရွယ်အိုလို့ပြင်ဆင်ဖို့သဘောတူညီထားတာပါရှေးဦးပြည်စင်ရေးဥပဒေချမ်းမှာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်436ကကြီးနဲ့ခါဝေးတုံးနဲ့အကျုံးဝင်နဲ့ပုံမှန်ခွဲပေါင်း109ခုကိုမဲခွဲဆုံးဖြတ်ထားပြီးပုံမှန်3ခုသာပြည်စင်ရေးလုပ်ငန်းစဉ်ကိုဆက်လက်ဆောင်ရွက်နိုင်တာပါကျွန်တော်အောင်မြတ်သူပါ